တငံချင်းတော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ထမင်းနေတာ0ရဲ့အပိုင်းနဲ့ထိပဲဖြစ်ပါရယ်အဲကိုရညီမလည်းရှစ်ဖြစ်ဟောဆရာမပြောတဲ့အတိုင်းလုပ်တော့မလို့လားအချင်းခီးသွားတာကသွားပြီးရင်ပြန်လာလို့မရတော့ဘူးနော်ဒါရီဖြစ်လာနိုင်အောင်လို့တားဆီးနိုင်မယ်ဆိုရင်ရောစမ်းသက်ခံနေမှာတော့ရလာတဲ့ data ကို SkyNet ရဲ့အချင်းခီးသွားဆက်နဲ့ချိတ်ဆက်ထားလိုက်ပြီးပို့ဖို့အဆင်သင့်ဖြစ်နေက SkyNet ကထမင်းနေတာကိုအတိတ်ကိုပြန်ပို့လိုက်ရင်နဲ့အချင်းသစ်တစ်ခုကိုဖန်တီးလိုက်တာပဲအဲ့ဒီအချင်းတွင်းမှာမလိုက်သွားရင်ငါတို့ကတားနိုင်မှာမဟုတ်တော့ဘူးမင်းလုံးရမှာကိုသိတယ်မလားအဲကိုဘသူမှမင်းရဲ့လမ်းကိုပိတ်နိုင်တော့မှာမဟုတ်ဘူးဒါကိုလုံးနိုင်မှာကမင်းပဲရှိတယ်တကယ်ရောတင်ချာရဲ့လားဘာဖြစ်မဲ့ဆိုတာကိုဘသူမှမသိအောင်လုပ်ပါမင်းမှာကကံမရှိဘူးအဓိကကအဲ့ဒါပဲညီမနှစ်ယောက်လည်းအလွမ်းတက်လိုက်ကြပြီအဲနောက်မှာတော့အချင်းခီးတော့ပို့လိုက်ကြကသူမကိုဝိုင်းဆူတောင်းပေးနေကြတယ်အချင်းခီးတော့ပို့လို့နေတော့ထာမနီတာရောက်လာပြီးဝိုင်းခုခံကြပေမဲ့အကုန်ပြန်တီးခံလိုက်ရတယ်အဲကိုလည်းစိတ်ပူနေပြီကလေးကိုနင်းခံနေမှာအဲကိုရဲ့ညီမကကပီးလိုက်တယ်။သူမကိုပြစ်ခတ်နေမှာတော့အဲကိုလည်းအတိတ်ကိုပို့ဆောင်ခံလိုက်ရတယ်။ထောင်ကူကကိုစခနခုနဲ့စီကိုပြန်ရောက်သွားပြီးမူရမယ်လို့ပြောသားပဲ။သူမလည်းမယ်ကွန်ကိုလိုက်ရှာတော့တယ်။မယ်ကွန်ရဲ့သားတွေလည်းအိမ်မှာစောင့်နေတော့မီဆာကီကခုနဲခုကိုဆိုင်ကိုပြန်ပို့ဖို့လို့တော့ရီကာကပြန်မပေးချင်လို့အခန်းထဲမှာဝင်နေကရီကာကခုနဲကိုကိုခေါ်ပြီးထွက်ပြေးသွားခဲ့တယ်။အဲ့ဒါကိုသူ့အကိုကအခန်းကိုဖွင့်လိုက်မှတိလိုက်ရပြီသူ့ကိုရီလည်းလိုက်ရှာဖို့လုပ်တယ်အဲ့ဒါကိုမီဆာကီမတိအောင်လို့အိတ်တော်မဲ့ပုံစံနဲ့ကျင်းထည့်လိုက်ကအခန်းထဲကမီဆာကီလည်းသူ့ကိုသူတခုခုမှားနေမှခံစားနေမိတယ်တစ်ဖက်မှာတော့ရှင်ကကျမတို့ကိုပါစိုးရိမ်နေတာပဲမနေ့ပြန်ကြရင် SkyNet ကသူ့ဘာသာသူအသိစိတ်ဝင်လာပြီးတော့လူသားတွေကိုစီရင်တော့မယ် SkyNet က American နဲ့ Russia ကနျူကလ িয়ার တွေကိုထိန်းချုပ်ပြီးတိုက်ခိုက်လိုက်မယ်နောက်ပြီးငါတို့ကိုမျိုးဖြုတ်ဖို့အတွက်စစ်တပ်ပါတီဆောက်လိုက်မယ်အဲ့ဒါကိုဘယ်လိုလုပ်ပြီးတိတာလဲငါမြင်ဘူးလို့ပေါ့ဟာဒါကအိမ်မက်မဟုတ်ဘူး SkyNet ရဲ့ရွေးချက်ကဘာလို့ထင်လဲမယ်ကွန်SkyNet ကလူတွေကိုမျိုးဖြုတ်မယ်လို့ရှင်ကယုံကြည်ထားတာလေအဲ့တော့ तू အောင်မြင်ရင်ဘာရမှာလဲလူသားတွေမရှိတော့ရင် तू ကကဘာကိုထိန်းချုပ်နိုင်သွားမယ်လေနင်ကရှင်တန်ကျန်လွန်းလို့ဖြစ်နိုင်ခြေတွေကိုမေ့နေတာပဲလူသားတွေမရှိတော့ရင်ကဘာကြီးကပိုကောင်းလာမယ်ဆိုတာကိုပေါ့မယ်ကွန်လူသားတွေကတမိုင်းတဲ့ရှောက်မှာတခြားမျိုးစိတ်တွေနဲ့ဘာကွာချားလဲငါတို့မှာကဘာသာစကားရှိတယ်ရည်ချင်းရှိတယ်ပြီးခေါ်နိုင်စွမ်းလည်းရှိတယ်စစ်ပွဲတွေရောနော်လူသားတွေရဲ့ကဘာကိုပိုကောင်းလာအောင်လို့တီထွင်မှုတိုင်းကလက်လက်တွေအဖြစ်ပြောင်းလဲသွားတာပဲတရှိတွေထဲမှာမှလူသားတွေဟာစစ်ပွဲကိုစတင်တဲ့သူတွေပဲလူသားတွေကသိပ္ပံပညာနဲ့အဖြတ်စွမ်းအားခြေလက်နက်တွေကိုတိစောက်ခဲ့တယ်။လူသားတွေကိုပြင်လို့ SkyNet ကိုအပြစ်တင်ဖို့လုပ်ပေမဲ့ SkyNet ကလူသားတွေရဲ့ဖြည့်ဆည်းခြင်းစိတ်ကနေပောက်ဖွာလာတာပဲ။မင်းကကိုယ့်ဘာသာကိုပိတ်မိနေပြီးတော့မထိန်ချုပ်နိုင်တော့ဘူး။အဲ့တော့တန်တာရတာပဲ။မယ်ကွန်ငါတို့ကို SkyNet ရဲ့ရန်ကနေကောက်ကွယ်ဖို့ဖန်တီးခဲ့တာလို့ပြောခဲ့တယ်နော်။အဲ့တော့ငါတို့ကတိုက်ပွဲဝင်ရမယ့်လက်နက်တွေပေါ့။ဒါဆိုရင်လူသားတွေကဘာလို့ကဲတင်ခံရတဲ့နာလဲ။ရုတ်တရက်ဖုန်းဝင်လာပြီးမီဆာကီလည်းသူ့ရဲ့ကလေးတွေအပြင်ကိုထွက်သွားတဲ့အကြောင်းကိုပြောပြတော့ဘဲကြီးလည်းတင်းပြီးသူ့ရဲ့ကလေးတွေကိုခုချက်ချင်းအမြန်ရှာဖို့ပြောလိုက်တယ်။တစ်ဖက်မှာတော့အဲကိုလည်းမယ်ကွန်အပြင်ထွက်သွားတာကိုတွေးလိုက်လို့ကားတစ်စီးကိုချော်ဆွဲပြီးအနောက်ကနေလိုက်တယ်။မီဆာကီနဲ့မယ်ကွန်တို့လည်းသူ့ရဲ့ကလေးတွေကိုလိုက်ရှာနေတော့ထာမနီတာနဲ့တိုးတယ်။အဲမှာထာမနီတာကိုကန်ပြီးကားပေါ်ကနေဆင်းပြေးတယ်။အဲကိုရောက်လာတဲ့ဂျယ်တွေကိုပါပြင်လိုက်ပြီးတန်ချောင်းနဲ့ရိုက်ဖို့လုပ်တယ်။ထက်ရောက်လာတဲ့ဂျယ်တွေကိုပါထပ်ပြင်းလိုက်တယ်။မယ်ကွန်ကိုပြစ်ပို့လုပ်နေတော့အဲကိုကကားနဲ့ပြစ်တိုက်လိုက်တယ်။ထာမနီတာကတနက်နဲ့ပြစ်နေလို့အဲကိုပါထိသွားခဲ့ပြီးမယ်ကွန်လည်းသူ့ထင်တာမှန်ကြောင်းနဲ့သူကခခုရိုစီကိုပြန်သွားရမှာမို့လို့မီဆာကီကိုသူ့ရဲ့ကလေးတွေကိုလိုက်ရှာဖို့အမိန်ပေးတယ်။အဲကိုလည်းကားကိုကြီးနဲ့ထိုးချလိုက်ပြီးသူကတော့တက်ပြေးတယ်။အဲကိုလည်းသူ့ဘယ်သွားတာလဲ။မီဆာကီကထွက်ပြေးသွားလို့အနောက်ကနေလိုက်ဖမ်းတယ်။အနောက်ကနေလိုက်နေခြင်းနဲ့လာရှုပ်တဲ့ရဲတွေကိုပါတီးပေးလိုက်ပြီးလိုက်ဖမ်းတာညပါရောက်သွားခဲ့တယ်။ထွက်ပြေးရင်းနဲ့မီဆာကီလည်းချော်လဲသွားပြီးကျွန်မကိုမလုပ်ပါနဲ့မယ်ကွန်မမရှိလဲပြော။ထာမနီတာကလွလွယ်နဲ့တားလို့ရမှာမဟုတ်ဘူး။မင်းလည်းတွေ့လိုက်တာပဲ။အဲ့ဒါကစက်ရုပ်လေ။မယ်ကွန်က AI ကိုဖန်တီးနေပြီ။ခခုရိုလာ၊ तू ကလည်းနဲ့မဟုတ်ပါဘူး။အခုငါ့ကိုသူ့စီခေါ်သွားစမ်း။မဟုတ်ရင်ထာမနီတာကတခွဲခန်းကိုရသွားလိမ့်မယ်။မရတော့ဘူး။အဲ့မှာကအဆောက်တွေအများကြီးပဲဟာကို။မယ်ကွန်စီမှာကလေးတွေရှိတယ်မလား။ထာမနီတာကမယ်ကွန်စီကိုတန်းသွားမှာမဟုတ်ဘူး။ကလေးတွေကိုတစားကန်လောက်တော့မှာ။သူတို့ဖယောက်နေလဲငါ့ကိုပြောစမ်း။မပြောနိုင်ဘူး။သူတို့ဖမရှိနေလဲငါလည်းမသိဘူး။သူတို့ပြောင်းနေလို့မယ်ကွန်ကရှာခိုင်းထားတယ်။သူတို့သွားလောက်မဲ့နေရာကိုတော့တည်တယ်။မယ်ကွန်ရဲ့သမီးရီကာကတော့မြောက်ဖူတာထဲကတိုက်မြင့်ထားတဲ့နေရာထဲကိုဝင်သွားကအဲ့ကိုရောက်တော့ခုန်နှဲခုန်ကပန်းချန်ရှိနေရာကိုလမ်းပြရတယ်။လူလာလို့ပုံလိုက်ပေမဲ့အဲ့ဒါကသူ့ရဲ့အကူတွေဖြစ်နေပြီးရုတ်တရက်အရုပ်ကထွက်ပြေးလို့လိုက်ရှာရပြန်တယ်။ကြောင်ရက်ကိုလိုက်ရှာရင်းနဲ့တွေ့တော့ခန်တာကဆက်ဆုလိုက်တာအဲ့မှာဆဲုပ်တွေအများကြီးကိုတွေ့လိုက်ရတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုထူပချူးတင်ရှိပါရတယ်။